ားတက်မတော်နဲ့ရခိုင်တပ်တော် A ရို့ဖြစ်ပွားခဲ့တိုက်ပွဲတွေကြောင့်မြေရဆုပ်ပေါ်ထွက်ပြေးတင်းချောင်းနေရတဲ့ရခိုင်ပြည်နယ်ဘူးတရောင်မြို့နယ်မှာနေထိုင်တဲ့ဒေသခံတိုက်ပွဲဆောင်တွေကနတ်စကားဘက်ကနေသူတို့ကိုအာမခံချက်ပေးနိုင်မှနေရပြန်မယ်လို့ပြောပါတယ်။လက်ရှိမှာဘူးတရောင်မြို့နယ်ကတိုက်ပွဲဆောင်တွေဟာစာနယ်ရိုက်ခါအထောက်ပံ့မရရှိသည်မှာတနည်းကြော်ကြပြီးဖြစ်ကြောင်းစာဝတ်နေရအခက်အခဲဖြစ်ကြောင်းနဲ့အကယ်၍နေရပြရမည်ဆိုပါကတက်ဆိုင်ရာအဖွဲ့အစည်းတွေအာမခံချက်ရမှပြန်နိုင်မယ်လို့ဦးတီတောင်မျိုးနဲ့လမ်းမကျောက်တိုက်ပွဲဆောင်စခန်းမှာဦးဦးကျော်ဝင်းကပြောပါတယ်ကျွန်တော်တို့စစ်မေးဆောင်တွေမှာတော့ဒီဘောအာမခံချက်အနာကဲညွှန်လက်ချက်တော့မေးတော့ပြီကျွန်တော်တို့ကအခုဒီနိုင်ငံတော်အစိုးရစီကလည်းဘာမှအထောက်ပံ့လည်းမရတော့ဘူးလေကျွန်တော်တို့စာဝတ်နေရကအစဒီခလေးတွေပိုင်ညာရေးအကုန်ပြင်းနေတော့တာပေါ့နေရပြင်းနေကိစ္စကကျွန်တော်တို့မှာကဒီလက်ရှိကျွန်တော်တို့မူလကနေဖေးတဲ့နေရာတွေမှာဆက်တဲ့ကအနည်းနေရာယူတော့ဆိုတော့ကျွန်တော်ပြင်လို့တော့မရဘူးလေအဲတကယ်လို့ပြင်ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာမူလကကျင်ခဲ့တဲ့အိမ်တွေကမင်းရှူတာတွေရှိတယ်ဒီပြစီတာတွေရှိတယ်ဒီအခုဆိုတဘာဝဘေးဒဏ်နဲ့ပြစီတော့တယ်ဒီလိုလုံးနေပါတော့ပြေကြခွင့်ပြီးတော့ဒီကျွန်တော်တို့နေမယ့်နေရာတွေကိုနိုင်ငံတော်အစိုးရကကုလညီထောက်ပံ့မှုတွေနဲ့အိုးအိမ်ကျောက်ပေးရမယ်တော်ဝင်နေတဲ့အပေါ်အစင်ကြီးကျန်မာရေးပညာရေးအကုန်အစင်ပြောင်းလုံးပြင်မယ်ဆိုပြီးတော့အာမခင်ချပေးမယ်ဆိုလို့ရင်ကျွန်တော်တို့အကုန်လုံးပြင်မယ်လို့တော့ကျွန်တော်တို့တော့အဲ့လိုခင်ယူထားတာပေါ့ဘုဒ္ဓရောင်မျိုးနေကတိုက်ပွဲဆောင်တွေကိုအထောက်ပံ့ပေးနေတဲ့ INGO NGO ဖွဲ့စည်းတွေကိုအာဏာပိုင်ဖွဲ့စည်းတွေကပိတ်ပင်ထားတာတွေရှိတာကြောင့်တိုက်ပွဲဆောင်တွေမှာစာဝတ်နေရဲ့အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့ဘုဒ္ဓရောင်မျိုးနေမြတ်တော်တိုက်ပွဲဆောင်စခန်းကဦးအောင်သိန်းထွန်းကဆင်နိုင်ကိုပြောပါတယ်ဘူးလာကြီးအခင်ရပါတော့တောင်းတာပေါ့ဘာရခဲလဲမင်းချင်းပြီးတော့တော့နင်းနင်းတောင်းတာပေါ့အဲ့ဒါကတော့တော်တော်လေးတော့ခါကြည့်ရှိတာပေါ့ဘယ်ကမှထောက်ပတ်ကုန်မရတော့ဘူးငါကျော်တော့ရောပြီဦးလေးနဲ့ကတောင်းစီနေတာကတော့ဒိဋ္ဌာကအဓိကရေဆောက်မိဖို့ချောင်းမိဖို့ချောင်းနဲ့အဓိကလိုအပ်တယ်မိမိတို့ရဲ့နေရက်ကိုတိုက်ပွဲလျှောက်တဲ့ပြန်ချင်းမပြန်ချင်းမှာနိုင်ငံရဲ့ပြည်လေချင်းအပေါ်မူတည်ပြီး INGO NGO အဖွဲ့တွေကထောက်ပံ့မှုပြုလုပ်နေခြင်းအပေါ်ပြိပင်ထားခြင်းမှာနတ်စကဖက်ကခိုင်လုံတဲ့အကြောင်းပြချက်ကြောင့်ဖြစ်နိုင်တယ်လို့တင်နကမဟာဗျူဟာလေးလာရဲ့အဖွဲ့ကဒါရိုက်တာဦးသိန်းထွန်းကဆင်တဲ့တင်ဌာနကိုပြောပါရစေ။အဓိကကဘာဖြစ်လဲဆိုတော့ဒီစစ်ပွဲတစ်ပွဲဖြစ်လာတဲ့အခါမှာစစ်ပွဲချားမှာနေနေကြတဲ့ဒီအာမန်ပြည်သူရဲ့နေထိုင်တဲ့ပုံမှန်လူမှုဘဝပါတာပျက်စီးတယ်။အနေထိုင်အဆောက်အဦပျက်စီးတယ်။အဲ့တော့အဲ့ဒီအပိုင်းကတော့အစိုးရအနေနဲ့ဘယ်လို reach လုပ်လဲပေါ့။ဒါကတော့ရှိတာ။ဒါတခုတော့ရှိတာကလူတွေကိုဘလို့ပြန်ခေါ်မလဲပေါ့အစာဦးစောက်ွေးဆိုတဲ့ကိစ္စရကတော့ဒါဟိုသိက္ခာပနာမရှိဘူးဒါတော့မှဒီနိုင်ငံတော်ကပေးနိုင်တဲ့ဘတ်ဂျက်လေးစားပါမှုဒီဘလို့လုပ်မလဲဆိုအဲ့အပိုင်းတစ်ပိုင်းရှိတာပေါ့နော်ဒါကတော့လူမဆွရှိတယ်ဒါပေမဲ့သူတို့ဆစ်ဆောင်သွားတဲ့ဒေသမှာတက်ဆွဲထားလို့ပြန်လို့မရဘူးဆိုတဲ့အာမျိုးချက်ကြတော့လည်းနည်းနည်းတော့ပြဿနာရှိတယ်ဘာလို့မပြန်ညင်လာလဲဆိုတဲ့အပိုင်းကမေးစရာဖြစ်လာတာပေါ့အဲ့ဒီအပိုင်းကတော့မေးခွန်းမေးမယ်ဆိုရင်မေးချက်ကြမေးခွန်းရအပြန်ပြည်လည်းမှုမပြည်လည်းမှုဘလို့ဖြစ်မလဲဆိုတာဟောဆက်ဆောင်ကြည့်ဖို့အနေထားရှိပါလိမ့်မယ်ဒါပြင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းတွေကိုပိတ်ပင်ထားခြင်းမှာတစ်ဖက်ကတိုက်ပွဲဖြစ်နေတဲ့လက်နက်ကိုင်တွေကိုတဲဝဲတဲ့နေနဲ့အထောက်အကူပြုခြင်းများရှိခြင်းကြောင့်ဖြစ်နိုင်တယ်လို့ဦးသိန်းထွန်းကပြောပါရစေ။ NGO INGO ပြဿနာကအများကြီးရှိခဲ့ဦးတယ်။ဘာကြောင့်လဲဆိုတော့တစ်ခါတည်းရမှာလူသားချင်းစာနာထောက်ထားမှုဆိုတဲ့ခေါင်းစဉ်နဲ့ဝင်လာပြီးမှအဲ့ဒီအကူအညီတွေဟာတိုက်ပွဲဖြစ်ပွားနေတဲ့ဘက်ကလက်နက်ကိုင်တွေကိုသွားပြီးအထောက်ပံ့တော်ပိုက်တော်နေရာဖြစ်ဖြစ်သွားတာတွေရှိတယ်။အဲ့လိုမျိုးကတော့ဒါသူကတည်းအနေနဲ့လက်နက်ကင်နေတဲ့အဖွဲ့အစည်းကိုအားပြည့်တဲ့သူတို့ယူဆတဲ့ဟာမျိုးယူဆနိုင်တော့တဲ့အချက်အလက်တွေတူခဲ့တော့ဒါမျိုးလက်ခံမှာမဟုတ်ပါဘူး။ရခိုင်ပြည်နယ်မှာပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လကကြကြပြန်တိုက်ပွဲကာလအတွင်းမှာဘူးတိရောင်မျိုးနေရှိတိုက်ပွဲဆောင်တွေကိုနတ်စကားဘက်ကနေထောက်ပံ့ငွေ6သိန်းနဲ့စားနပ်ရိက္ခာ3လက်စာပေးပြီးနေရပြင်းရဲ့စည်ရင်ကောက်ယူမှုတွေရှိခဲ့တယ်လို့သိရပါဗျ။ဘူးတိရောင်မျိုးနေမှာလမ်းမကြောင်း၊ညတောင်း၊ကန္တာရီနဲ့ရဲအောင်မြင်စားတဲ့တိုက်ပွဲဆောင်စခန်းလေးကိုရှိပြီးလူရေအပြင်2000ကျော်ရှိကြောင်းလက်ရှိမှာနေရပြန်တော်သူတချို့ရှိကြတယ်လို့တိုက်ပွဲဆောင်တွေကပြောပါရယ်